အားလုံးပဲမင်္ဂလာပါ MITDC ကိုမြတ်တန်းကျောင်းနေပြီးတော့ကြိုဆိုပါရစေညီမကတော့မနက်စုစုမော်ဖြစ်ပါတယ်ညီမအခုပဲပြပေးတော့မှာတော့ကျောင်းတွင်းကျောင်းရဲ့လူကလေးတစ်ခုကိုဆွဲပြပေးတော့မှာဖြစ်ပါတယ်အရင်ဆုံးဒိုဖိုတီကျော် CC 2020ကိုကလေးနှစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါမယ်ပွင့်လာလို့ရှိရင်တော့ file ထဲကနေပြီးတော့စာရေးအတွက်သွားယူပါမယ် file ကနေပြီးတော့ new keyboard ပေါ်ဆိုရင်တော့ control N ကိုနှိပ်ပြီးလို့ရပါတယ်ဒီညမှာ white ကိုကြောက်တန်းထားမယ် height ကိုလည်းတန်းထားလိုက်ပါမယ်inches ကိုရေးပြရပါမယ် resolution ကကြောက်300ပဲထားလိုက်ပါမယ် RGB color 8 bay white ဆိုပြီးတော့ခွေးကိုနှိပ်လိုက်ပါနှိပ်ပြီးဆိုတော့ဒီမှာစာရေးအတွက်ရလိုက်ဖြစ်ပါတယ်ဒီမျိုးစာရေးအတွက်ရလိုက်ပြီဆိုရင်တော့အရင်ဆုံးဝက်တန်ငယ်တူးလေးကိုယူပါမယ်ဝက်တန်ငယ်တူးလေးကိုယူပြီးတော့လေးတော့ဝင်လေးတစ်ခုဆွဲပါမယ်ဆွဲတဲ့အခါမှာအရင်ဆုံးဘူလာပါလေးလာနေပြီးတော့ guideline လေးတန်းလိုက်ပါအလိုက်တက်ပြီးတော့ဆိုတော့ဒီမှာဆွဲပါမယ်ဆွဲပြီးတော့ရှင်တော့ဝက်ကလေးထောက်ပြီးတော့ make selection ပေးပါမယ် make selection 1ပဲပြလိုက်ပါမယ်ပြီးရင် okay ကိုနှိပ်လို့ရတယ်လို့ keyboard ပေါ်ဆိုရင်တော့ enter ကိုလည်းခောက်ပေးလို့ရပါတယ် selection ဝင်သွားပြီဆိုရင်တော့ create new layer နဲ့ layer တစ်ခုယူပါမယ်layer တစ်ခုရလာပြီဆိုရင် color ထည့်မယ် color box လေးကိုလာလိုက်ပါလာပြီးတော့ min ထည့်မဲ့ color ကိုရွေးပါပြီးတော့ရှင်တော့ okay ကိုနှိပ်လိုက်ပါနှိပ်ပြီးတော့ရှင်တော့ keyboard ပေါ် order back ဆွေးလေးနဲ့ color ထည့်လိုက်ပါထည့်ပြီးတော့ရှင် selection ဖြောက်ပါမယ် selection ဖြောက်မယ်ဆိုရင်တော့ select ကနေပြီးတော့ select ဆိုပြီး selection ဖြောက်လို့ရတယ်လို့ keyboard ပေါ်ဆိုရင်တော့ control D နဲ့လည်း selection ဖြောက်လို့ရပါတယ်ပြီးတော့ရှင်တော့ဒီဟာကို stroke ကိုပါမယ် edit ကနေပြီးတော့ stroke မှာကြောင့် white မှာ 3ps လောက်ထားပါမယ် color ကိုကြတော့အနည်းအောင်လေးရွေးလိုက်ပါမယ်နောက်ထပ်တစ်ခုဝက်တန်ငယ်တူးလေးကိုထပ်ယူပါမယ်ထပ်ယူပြီးတော့နောက်ထပ်လေးလောက်ခွင်းလေးတစ်ခုဆွဲပါမယ်ဆွဲပြီးတော့ရှင်တော့ဘက်ကလေးထောက်ပြီး make selection ပေးပါမယ် make selection ကို2 လောက်ပေးလိုက်ပါမယ်ပြီးတော့ရှင်တော့ okay ကိုနှိပ်လိုက်ပါနှိပ်ပြီးတော့ရှင်ညမှာ create new layer နဲ့ layer တစ်ခုယူပါမယ်ယူပြီးတော့ color box လေးကိုလာပြီးတော့ color ထည့်ပါမယ်မိတနဲ့တက် color လေးကိုထည့်လို့ရပါတယ်ပြီးတော့ရှင်တော့ okay ကိုနှိပ်လိုက်ပါနှိပ်ပြီးတော့ရှင် keyboard ပေါ် order back ဆွေးလေးနဲ့ color ထည့် control D နဲ့ selection ဖြောက်လိုက်ပါ edit ကနေပြီးတော့ stroke ဆိုပြီးတော့ stroke ကိုပါမယ် color ကိုကြတော့အနည်းအောင်လေးထားလိုက်ပါမယ် white မှာကြတော့ 3ph ထားပါမယ်ပြီးရင် okay ကိုနှိပ်လိုက်ပါပြီးတော့ရှင်တော့ညာလေးမှာ guideline လေးတစ်ခုယူတန်းပါမယ်လေတက်မှာထားလိုက်ပါမယ်ပြီးရင် Alice 2လေးကိုယူပါမယ် Alice 2လေးနဲ့အဝိုင်းဆွဲတဲ့အခါမှာ keyboard ပေါ် shift လေးကိုနှိပ်ထားပြရမှာဖြစ်ပါတယ်ဆွဲပြီးတော့ရှင်တော့ keyboard ပေါ် control enter နဲ့ selection ထည့်လိုက်ပါ selection ထည့်ပြီးတော့ရှင်တော့ဒီမှာ create new layer နဲ့ layer တစ်ခုယူမယ် layer တစ်ခုယူပြီးတော့ color ထည့်ပါမယ် color အဖြူအောင်လေးထည့်လိုက်ပါမယ်ပြီးရင် okay နှိပ်လိုက်ပါ keyboard ပေါ် order back ဆွေးလေးနဲ့ color ထည့် selection ကိုကြတော့ select ကနေပြီးတော့ select ဆိုပြီး selection ဖြောက်လို့ရတယ်လို့ keyboard ပေါ်ဆိုရင်တော့ control D နဲ့လည်း selection ဖြောက်လို့ရပါတယ် edit ကနေပြီးတော့ stroke ကိုပါမယ် stroke
ကာလာကိုကြောင့်အနက်ရောင်လေးထားလိုက်ပါမယ်ပေါ်လီဂယ်တူးလေးကိုယူမယ်ယူပြီးတော့ဒီညလေးမှာစတားကိုမှတ်ချေပေးထားပါကလေးထောက်ပြီးတော့ Make Selection ပေးပါမယ် Create New Layer နဲ့ Layer တစ်ခုယူလိုက်ပါပြီးတော့ရှင်တော့ Color ထည့်ပါမယ် OK ကိုနှိပ်ပေးလိုက်ပါ Order by ဆွဲလေးနဲ့ Color ထည့်လိုက်ပါမယ်ပြီးရင် Selection Control D နဲ့ Selection ဖြောက်လိုက်မယ် Edit ကနေပြီးတော့ Strokeပြီးတော့ရှင်တော့ဒီ guideline လေးကိုဖြောက်ပါမယ် view ကနေပြီးတော့ clear guide ကိုနှိပ်လိုက်ပါနှိပ်ပြီးတော့ရှင်တော့ဒီ layer လေးတွေကို control လေးကိုဖိပြီးတော့ select မှတ်မယ်မှတ်ပြီးတော့ link ချိတ်ပေးလိုက်ပါချိတ်ပြီးတော့ရှင်တော့ move tool လေးကိုယူမယ်ယူပြီးတော့အောက်ကိုနည်းနည်းချပေးလိုက်ပါမျိုးချပြီးတော့ရှင်တော့ညလေးမှာစာရေးပါမယ်စာရေးမယ်ဆိုရင်တော့တိုက်တူးလေးကိုယူလိုက်ပါတိုက်တူးလေးကိုယူပြီးတော့မိရေးမဲ့ဖောင်းကိုညလေးမှာရွေးလို့ရပါတယ် size ကိုကြတော့30ပဲ size ကို40ထားလိုက်ပါမယ်စာလုံးကလာကိုကြတော့ပြန်အောင်လေးထားလိုက်ပါမယ်မိမိရေးမဲ့နေရာမှာကလေးလေးချလိုက်ပါချပြီးတော့ရှင်တော့စာစရေးလို့ရပါပြီပြီးတော့ရှင်တော့အမှန်ကိုချစ်ပြလိုက်ပါ35လောက်ထားလိုက်ပါမယ်မိမိလိုချင်တဲ့နေရာကိုရွှေ့ပေးလိုက်ပါတောင်းလျောင်း33လူချင်းတဲ့နေရာကိုရွှေ့ပြီးတော့ရှင်တော့အပြင်နေရာလေးကိုကလေးလေးချလိုက်ပါချပြီးတော့ရှင်တော့တိုက်တူးလေးကိုပြန်ယူပါမယ်ပြန်ယူပြီးတော့ဒီညလေးမှာ25ထားလိုက်ပါမယ်sorry 20ပဲထားလိုက်ပါမယ်ထားပြီးတော့အန်တာခောက်ပြီးတော့ရှင်တော့ဒီညလေးမှာမိရေးမဲ့နေရာမှာရေးမဲ့နေရာမှာကလေးလေးချလိုက်ပါယူပြီးတော့ရှင်တော့မှန်ချစ်ပြလိုက်ပါချစ်ပြီးတော့မူတူလေးကိုယူပါမယ်ယူပြီးတော့မိလိုချင်တဲ့နေရာမှာချဒါဆိုတော့ဒီထူးချွန်ဆိုရဲ့အကြောင်းရဲ့ logo လေးကိုရလိုက်ဖြစ်ပါတယ်ဒါဆိုရင်ဒီ school logo လေးတွေကိုကျောင်းရဲ့ logo လေးကိုဆွဲတက်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်